ရှမတဲခရစ်ဝင်ခန်းကြီး21ယေရုရှလင်မြို့အနီးသို့ချင်း၍တန်လွန်တောင်ခြေရင်းရှိဘဖာဂေရွာသို့ရောက်ကြသောအခါယေရှုသည်တပည့်တော်နှစ်ယောက်တို့ကိုစေလွှတ်၍သင်တို့ရှေ့၌ရှိသောရွာသို့သွားကြထိုရွာ၌ခြေနှောင်လျက်ရှိသောမိမနှင့်မိကလေးကိုသင်တို့သည်ချစ်ချင်းတွေ့လိမ့်မည်မိကျိုးကိုဖြည့်၍ငါထံသို့ဆောင်ခဲ့ကြသူတစ်ပါးသည်တင်တို့အားတစုံတစ်ခုကိုဆိုလျင်သခင်အလိုရှိသည်ဟုပြန်ပြောကြလော့ထိုသို့ပြောလျင်ထိုသူသည်ချက်ချင်းပေးလိုက်မည်ဟုမှားထားတော်မူ၏ထိုအကြောင်းအရာမူကားတင်း၏အရှင်မင်းကြီးသည်မြင်းမနှင့်မိကလေးကိုစီး၍နူးညံ့သိမ်မွေ့သောစိတ်နှင့်တင်ရှိရာသို့ကြွလာတော်မူသည်ကိုကြည်ရှုလော့ဟုဇီးအောင်သူတို့သမီးအားပြောကြလော့ဟုသောပရောဖက်၏နှုတ်ထွက်ပြည့်စုံမည်အကြောင်းဖြစ်သည်တပည့်တော်တို့သည်တွား၍အမိန်တော်အတိုင်းပြုသဖြင့်မိမနှင့်မိကလေးကိုဆောင်ခဲ့၍မိကျောပေါ်မှမိမိတို့အဝတ်ကိုတင်ကြပြီးလျင်ကိုယ်တော်သည်စီးတော်မူ၏အတိုင်းမသိများစွာသောလူတို့သည်မိမိတို့အဝတ်ကိုလမ်း၌ခင်းကြ၏အချို့တို့သည်တက်ကိုင်းတက်ခက်များကိုခုတ်၍လမ်း၌ခင်းကြ၏ရှေ့နောက်လိုက်သွားသောအချမ်းအယံများတို့ကဒါဝိဒ်၏သားတော်အားဟောရှနာဖြစ်စေတည်းထာဝရဘုရား၏အခွင့်နှင့်ကြွလာတော်မူသောသူသည်မင်္ဂလာရှိစေတည်းကောင်းကင်ဘဝဝယ်ဟောရှနာဖြစ်စေတည်းဟုကြွေးကြော်ကြ၏ယေရုရှလင်မြို့သို့ဝင်တော်မူသောအခါတစ်မြို့လုံးအုပ်အုပ်တဲတဲဖြစ်၍ဤသူကအဘယ်သူနည်းဟုမေးမြန်းကြလျင်လူအစုအဝေးတို့ကဤသူသည်ဂါလိလဲပြည်နာဇရက်မြို့၌ပေါ်ထွန်းသောပရောဖက်ယေရှုပေတည်းဟုပြောဆိုကြ၏ယေရှုသည်ဘုရားသခင်၏ဗိမာန်တော်သို့ဝင်တော်မူပြီးလျင်ဗိမာန်တော်၌ရောင်းဝယ်သောသူအပေါင်းတို့ကိုနှင်ထုတ်၍ငွေလဲသောသူတို့၏ခုံများကို၎င်းဂျိုးငှက်ရောင်းသောသူတို့၏ထိုင်နေရာကို၎င်းထွန်းလှဲတော်မူလျက်ငါအိမ်ကိုဆုတောင်းရာအိမ်ဟူ၍ခေါ်ကြလက်တန်းဟုကျမ်းစာ၌လာတော်လဲသင်တို့သည်ထိုအိမ်ကိုတပြတွင်ဖြစ်စေကြပြီတကားဟုမိန့်တော်မူ၏ထိုအခါဗိမာန်တော်၌မျက်စိကန်းသောသူခြေမစွမ်းသောသူတို့သည်အထံတော်သို့လာ၍သူတို့အနာရောဂါကိုငြိမ်းစေတော်မူ၏ကိုယ်တော်ပြုတော်မူသောအံ့ဩဖွယ်အမှုတို့ကို၎င်းသူငယ်တို့ကလည်းဒါဝိဒ်၏သားတော်အားဟောရှနာဖြစ်စေတည်းဟုဗိမာန်တော်၌ကြွေးကြော်ကြသည်ကို၎င်းယဇ်ပုရောဟိတ်အကြီးကျမ်းပြုဆရာတို့သည်ကြားမြင်လျင်အမျက်ထွက်ကြ၍ဤသူတို့သည်အဘယ်သို့ပြောဆိုသည်ကိုကြားသလောဟုယေရှုအားမေးကြလေတော့ငါကြား၏နှုတ်ဆိုတငယ်တို့နှုတ်ထဲမှကိုယ်တော်သည်ချီးမွမ်းခြင်းကိုပြင်ဆင်တော်မူသည်ဟုသောစကားကိုသင်တို့သည်တရံတစ်ခါမျှမဖတ်ဘူးသလောဟုမိန့်တော်မူ၏ထိုအခါသူတို့ကိုထားခဲ့၍မြို့ထဲမှထွက်ပြီးလျင်ဘေသနိရွာသို့ကြွ၍ထိုငှက်ကိုလွန်စေတော်မူ၏နက်နက်အချိန်၌မြို့သို့ပြန်စဉ်တွင်စာမွတ်တော်မူ၏လမ်းနားမှသင်္ဘောတဖန်းပင်တပင်ကိုမြင်လျင်ထိုအပင်သို့ကြွသွား၍အရွက်ကိုသာတွေ့တော်မူသည်ရှိသောယခုမှစ၍အစဉ်မပြတ်တင်၌အတီးမတီးစေနှင့်ဟုမိန့်တော်မူလျင်ထိုအပင်သည်ချစ်ချင်းသွေးချောက်လေ၏တပည့်တော်တို့သည်မြင်လျင်သင်္ဘောတဖန်းပင်သည်ချစ်ချင်းသွေးချောက်ပါပြီတကားဟုအံ့ဩ၍ဆိုကြ၏ယေရှုကလည်းငါအမှန်ဆိုသည်ကားသင်တို့သည်ယုံမှားခြင်းနှင့်ကင်းသောယုံကြည်ခြင်းရှိလျင်သင်္ဘောတဖန်းပင်၌ပြုသကဲ့သို့သင်တို့ပြုနိုင်သည်သာမကထိုတောင်ကိုပင်နေရာမှရွေ့လော့ပင်လယ်၌ကျလော့ဟုဆိုလျင်ဆိုသည်အတိုင်းဖြစ်လိမ့်မည်ယုံကြည်ခြင်းပါလျက်ပတနာပြု၍ဆုတောင်းသမျှတို့ကိုသင်တို့သည်ရကြလိမ့်မည်ဟုမိန့်တော်မူ၏ဗိမာန်တော်သို့ဝင်ပြန်၍ဆုံးမဩဝါဒပေးတော်မူစဉ်တွင်ယဇ်ပုရောဟိတ်အကြီးတို့နှင့်လူတို့တွင်အကြီးအကဲဖြစ်သောသူတို့သည်
အထံတော်သို့ချဉ်ကပ်၍ကိုယ်တော်သည်ဤအမှုများကိုအဘယ်အခွင့်နှင့်ပြုသည်နည်းထိုအခွင့်ကိုအဘယ်သူပေးသည်နည်းဟုမေးလျှောက်ကြတော့ယေရှုကငါသည်တစုံတစ်ခုကိုမေးအောင်မည်သင်တို့ဖြေလျင်ဤအမှုများကိုအဘယ်အခွင့်နှင့်ငါပြုသည်ကိုငါပြောမည်ယောဟန်၏ဗတ္တိဇံတရားသည်ဘေကဖြစ်သည်နည်းဖျားကဖြစ်သလောလူကဖြစ်သလောဟုမေးတော်မူ၏ထိုသူတို့သည်အချင်းချင်းဆင်ခြင်၍ဖျားကဖြစ်သည်ဟုငါတို့ဖြေလျင်သင်တို့သည်ယောဟန်ကိုအဘယ်ကြောင့်မယုံသည်နည်းဟုမေးလေအောင်မည်လူကဖြစ်သည်ဟုငါတို့ဖြေလျင်လူများကိုကြောက်ရ၏အကြောင်းမူကားလူအပေါင်းတို့သည်ယောဟန်ကိုပရောဖက်ကဲ့သို့ထင်မှတ်ကြ၏ဟုအချင်းချင်းဆင်ခြင်ပြီးမှအကျွန်ုပ်တို့မသိပါဟုယေရှုအားပြန်ပြောကြ၏ကိုယ်တော်ကလည်းထို့အတူဤအမှုများကိုအဘယ်အခွင့်နှင့်ငါပြုသည်ကိုငါမပြောသင်တို့သည်အဘယ်သို့ထင်ကြသနည်းတစုံတစ်ယောက်သောသူ၌သားနှစ်ယောက်ရှိ၏သားအကြီးစီသို့တွား၍ငါသားယနေ့ငါစပစ်ဥယျာဉ်သို့တွား၍လှုပ်ဆောင်လောဟုဆိုလျင်သားကငါမတွားဘူးဟုပြန်ပြောတော်လေနောက်မှနောင်တရ၍တွားလေ၏အဘသည်အခြားသောသားစီသို့တွား၍ရှေ့နီးတူဆိုလျင်သားကတွားပါမည်အဘသခင်ဟုဆိုတော်လေမတွားဘဲနေ၏ထိုသားနှစ်ယောက်တို့တွင်အဘယ်သူသည်အဘ၏အလိုကိုဆောင်သည်နည်းဟုမေးတော်မူလျင်သားအကြီးဆောင်ပါသည်ဟုလျှောက်ကြတော့ယေရှုကလည်းငါအမှန်ဆိုသည်ကအခွန်ခံတို့နှင့်ပြည်တစားတို့သည်သင်တို့အရင်ဘုရားသခင်နိုင်ငံတော်သို့ဝင်တက်ကြ၏အကြောင်းမူကားယောဟန်သည်ဖြောင့်မတ်သောအကျင့်ကိုကျင့်၍သင်တို့စီသို့လာတော်လဲသင်တို့မယုံကြည်ကြအခွန်ခံတို့နှင့်ပြည်တစားတို့မူကားယုံကြည်ကြ၏ထိုအကြောင်းကိုသင်တို့သည်မြင်တော်လဲယုံကြည်မည်အကြောင်းနောက်တစ်ဖန်နောင်တမရကြအခြားသောဥပမာကိုနားထောင်ကြလော့အင်ရှင်တဦးသည်စပျစ်ဥယျာဉ်ကိုစိုက်ပျိုး၍ဆောင်းရမ်းကိုလုပ်ပြီးမှစပျစ်သီးနေရခြင်းကိုတူးလေ၏မိခိုရာလင့်စဉ်ကိုလည်းစောက်လေ၏လှုပ်ဆောင်သောသူတို့အားဥယျာဉ်ကိုငှား၍အခြားသောပြည်သို့တွားလေ၏အတီးတီးချိန်ရောက်သောအခါအတီးကိုခံစေခြင်းဟာမြေသားတို့ကိုဥယျာဉ်ဆောင်တို့ရှိရာသို့စေလွှတ်လေ၏ထိုသူတို့သည်ငယ်သားများကိုဖမ်းပြီးလျင်တဦးကိုရိုက်၍တဦးကိုတတ်၍တဦးကိုခဲနှင့်ပစ်ကြ၏နောက်တစ်ဖန်အရင်ထက်များသောအခြားငယ်သားတို့ကိုစေလွှတ်ပြန်လျင်ဥယျာဉ်ဆောင်တို့သည်ရှေ့နီးတူပြုကြ၏နောက်ဆုံးဥယျာဉ်ရှင်ကထိုသူတို့သည်ငါသားကိုအာဏာကြလိမ့်မည်ဟုဆို၍မိမိသားကိုစေလွှတ်လေ၏ဥယျာဉ်ဆောင်တို့သည်သားကိုမြင်လျင်ဤသူသည်အမွေခံဖြစ်၏လာကြသူကိုတက်၍သူ၏အမွေဥစ္စာကိုယူကြကုန်အံ့ဟုအချင်းချင်းတိုင်ပင်၍ဥယျာဉ်ရှင်၏သားကိုဖမ်းပြီးမှဥယျာဉ်ပြင်သို့ထုတ်၍တပ်ပစ်ကြ၏တို့ဖြစ်လျင်ဥယျာဉ်ရှင်သည်လာသောအခါဥယျာဉ်ဆောင်တို့ကိုအဘယ်သို့ပြုမည်နည်းဟုမေးတော်မူ၏ပရိသတ်တို့ကလည်းထိုလူဆိုးတို့အားစိုးသောဖြစ်စည်းခြင်းကိုစီရင်ပါလိမ့်မည်အတီးတီးချိန်တွင်အတီးကိုဆက်အံ့သောအခြားလူတို့အားထိုဥယျာဉ်ကိုငှားပါလိမ့်မည်ဟုလျှောက်ကြ၏ယေရှုကလည်းတိုက်ကိုတီလုပ်သောသူများပေထားသောကြောက်သည်နောက်တစ်ဖန်တိုက်တောင်အထွက်ဖြာသို့ရောက်ပြန်၏ထိုအမှုသည်ထာဝရဘုရားပြုတော်မူသောအမှုဖြစ်၏ငါတို့မျက်မှောက်၌လည်းအံ့ဩဖွယ်ဖြစ်၏ဟူသောစကားကိုကျမ်းစာ၌သင်တို့သည်တရံတခါမျှမဖတ်ဘူးသလောထိုကြောင့်ငါဆိုသည်ကဘုရားသခင်၏နိုင်ငံတော်ကိုသင်တို့မှနှုတ်၍နိုင်ငံတော်၏အသီးကိုတီးအံ့သောလူမျိုးအားပေးရလက်တံအကျဉ်သူသည်ထိုကြောက်အပေါ်သို့ကြာ၏ထိုသူသည်ကျိုးလက်တံအကျဉ်သူ၏အပေါ်သို့ထိုကြောက်သည်ကြာ၏ထိုသူသည်ငြိမ်ငြက်ကြည်လက်တံဟုမိန့်တော်မူ၏ထိုဥပမာစကားကိုယေဘရဟိတ်အကြီးနှင့်ဖာရိရှဲတို့သည်ကြားရလျင်
မိမိတို့ကိုရည်ဆောင်၍ဟောပြောတော်မူသည်ကိုသိကြ၏ကိုယ်တော်ကိုဖန်ဆီးခြင်းငှာရှာကြံတော်လဲစုဝေးသောသူများကိုကြောက်ကြ၏အကြောင်းမူကားထိုသူတို့သည်ကိုယ်တော်ကိုပရောဖက်ကဲ့သို့ထင်မှတ်ကြ၏ဖတ်ရှုသွားတဲ့နှုတ်ကပတ်တော်ကြားနာသူအရောက်စီတိုင်းအတွက်ကောင်းကြီးဖြစ်ပါစေ